မင်္ဂလာပါကျွန်တော်ရန်နိုင်ပါအပတ်စဉ်တင်ဆက်ပေးနေကြ VOA ရဲ့တပတ်တွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗိုင်းရပကာကွယ်ဆေးတွေမရသေးပေမဲ့လည်းအားကစားပွဲတွေကိုကျင်းပနိုင်တယ်လို့နိုင်ငံတကာအိုလံပစ်ကော်မတီဥက္ကဋ္ဌသောမတ်စ်ဘက်ကပြောလိုက်ပါတယ်ဥရောပစူပါဖလားမှာပြည်သက်တွေကိုဝင်ဝင်ပေးလိုက်တာနဲ့ပတ်သက်ပြီးတော့ဝေဖန်နေကြတဲ့အပေါ်မှာ UEFA ဥက္ကဋ္ဌကတုံ့ပြန်လိုက်ပါတယ်ကိုလံကောင်းကြီးဖြစ်တဲ့ကမ္ဘာကျော်ဘတ်စကတ်ဘောကစားသမားကိုဘီဘရိုင်းယန့်ရဲ့နောက်ဆုံးပွဲမှာလက်မှတ်ထိုးထားတဲ့ Lakers Queen ရဲ့ကြံငင်းအစိပ်ပိုင်းကိုလေလံတင်လိုက်ပါတယ်ဒီလိုတစ်ပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာရှင်းနေမှာကျင်းပဖို့ရွှေဆိုင်ထားတဲ့ Tokyo Olympic ပြိုင်ပွဲကတော့အလားအလာကောင်းမွန်ရပါတယ်ဘာကြောင့်လဲဆိုတော့နိုင်ငံတကာ Olympic Committee IOC ဥက္ကဋ္ဌ Thomas Bach ကအားကစားပွဲတွေကို virus ကာကွယ်ဆေးတွေမရသေးပေမဲ့လည်းကျင်းပနိုင်တယ်လို့ပြောလိုက်တာကြောင့်ဖြစ်ပါတယ် we could and can see that sport is coming back အားကစားပွဲတွေဖြစ်ဖြစ်ချင်းပြန်ဆလာနေတာကျွန်တော်တို့တွေ့နေရပါတယ်ဒါပေမဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့အနေနဲ့အားကစားပွဲတွေကိုကာကွယ်ဆေးမပေါ်သေးဘဲအန္တရာယ်ကင်းကင်းနဲ့ကျင်းပနိုင်တယ်ဆိုတာကိုပြသလိုက်တာဖြစ်ပါတယ် IOC တာဝန်ရှိသူတွေဂျပန်ဆိုရာတာဝန်ရှိသူတွေနဲ့တိုကျိုအိုလံပစ်ပြိုင်ပွဲစီစဉ်သူတွေအင်တာနက်အွန်လိုင်းကနေဗီဒီယိုနဲ့လုတ်တဲ့အစည်းအဝေးအတွက်မှာ IOC ဥက္ကဋ္ဌကအဲ့လိုပြောခဲ့တာပါအခုလောလောဆယ်အားကစားပြိုင်ပွဲတွေပြန်ကျင်းပနေတာရဲ့ဗိုင်းရပ　ကာကွယ်ဆေးနဲ့ပတ်သက်ပြီးတော့တိုးတက်မှုတွေရှိလာတာကြောင့်လည်းအကောင်းမြင်နေတာဖြစ်ပါတယ်ဒါပေမဲ့လည်းတကယ်တမ်းပြိုင်ပွဲကျင်းပနိုင်မယ်မကျင်းပနိုင်ဘူးဆိုတာနဲ့အိုလံပစ်ပြိုင်ပွဲကိုပြည်သက်တွေကြီးနိုင်မလားဆိုတာကတော့ဗိုင်းရပ　ထိန်းချုပ်နိုင်မှုနဲ့ကာကွယ်ဆေးထွက်ရှိမှုစတဲ့အခြေအနေပေါ်မှာအများကြီးမူတည်နေတယ်လို့ပဲပြောရမှာဖြစ်ပါတယ်ခင်ဗျာဥရောပဘောလုံးအဖွဲ့ချုပ်ရဲ့ဘောလုံးရာသီအဖွင့်ပွဲလို့ပြောရမယ်ဥရောပစူပါဖလားပြိုင်ပွဲကိုပြီးခဲ့တဲ့တောက်ကြနေ့ကကစားခဲ့ပါတယ်ဥရောပချန်ပီယံလိဂ်ကိုဘူဆွဲထားတဲ့ဘိုင်မြူနစ်နဲ့ယူရိုပါလိဂ်ချန်ပီယံဆဗီလ်တို့ဟန်ဂရီနိုင်ငံဘူဒါပက်စ်မြို့မှာကစားခဲ့ကြပြီးတော့ပရိသတ်တချို့ကိုလည်းခွင့်ပြုခဲ့ပါတယ်ဒီပွဲမှာဘိုင်ယန်ကဆဗီလ်ကို2ဂိုးတကူနဲ့နိုင်ပြီးတော့စူပါဖလားကိုရသွားပါတယ်ဆဗီလ်ကပထမပိုင်း12မိနစ်မှာပယ်နယ်တီကနေအဖွင့်ကိုသွင်းလာကိုဘိုင်ယန်ဘက်ကဂိုရက်ချာ54မိနစ်မှာပြန်ပြီးတော့ခြေလို့တကိုးစီတည်ဖြစ်ပါတယ်။နောက်ပိုင်းမှာနှစ်သင်းလုံးအကျိတ်နဲ့ဂိုးသွင်းခွင့်တွေရခဲ့ပေမဲ့ဂိုးထပ်မရတာကြောင့်အချိန်ပိုကစားတာမှာ103မိနစ်အရောက်မှာဟာဗီမာတီးနက်စ်ကဘိုင်ယန်အတွက်ဒုတိယဂိုးကိုကောင်းတိုက်သွင်းပေးခဲ့လို့ဘိုင်ယန်က2ဂိုးတကိုးနဲ့နိုင်ပြီးတော့ဥရောပစူပါဖလားကိုရသွားပါတယ်။ဒီဖလားကိုရသွားတဲ့အတွက်လည်းဘိုင်ယန်သင်းဟာဒီနှစ်မှာ quadruple လို့ခေါ်တဲ့ဖလားလေးလုံးရသွားခဲ့တာဖြစ်ပါတယ်။2013လုံးကလည်းတခါရခဲ့တာကြောင့်ဒါဟာဘိုင်ယန်အတွက်တော့ဒီအသည်ထဲမှာဖလားလေးလုံးရတာဒုတိယအကြိမ်မြောက်ဖြစ်ပါတယ်ဒီနေ့စူပါဖလားမှာထူးခြားတာကတော့ပရိသတ်တချို့ကိုကွင်းထဲမှာကြီးကွင်းပေးခဲ့တာပါဒီပွဲကိုပရိသတ်16,000လောက်ကြီးကွင်းရခဲ့ပါတယ်ဒါပေမဲ့ဥရောပအပါအဝင်ကမ္ဘာတစ်ဝှမ်းမှာကာယောဂါကူးစက်မှုတွေပြန်မြင့်တက်လာနေတဲ့အတွက်ကန့်သတ်မှုတချို့ပြန်ပြီးတော့လုံနေချိန်မှာအခုလိုလူတွေတောင်းနဲ့ချီပြီးကြီးကွင်းပေးတဲ့အတွက်ဥရောပဘောလုံးအဖွဲ့ချုပ်ဟာဝေဖန်ခံနေရပြီးတော့UEFA ဥက္ကဋ္ဌ Alexander Seferin ကတော့ဒါနဲ့ပတ်သက်ပြီးပွဲမတိုင်ခင်မှာပဲအခုလိုကာကွယ်ပြောဆိုသွားခဲ့ပါတယ် Look we will have 16,000 spectators on the stadium not 20 it's not even 30% ကျွန်တော်တို့ကကွင်းထဲမှာပရိသတ် 16,000 ကိုပဲလက်ခံတာပါဒါက 30% ခန့်နှုန်းမဲ့ဖြစ်ပြီး 2,000 မဟုတ်ပါဘူး virus ကာကွယ်ရေးစီမင်းတွေကိုတင်းတင်းကြပ်ကြပ်ခြားလာပြီးပြိသက်တွေအတွက်လည်းအနေရမရှိအောင်လုပ်ထားပါတယ်အလွယ်ဆုံးကတော့ဘာမှမလုပ်ဘဲဒီတိုင်းထိုင်နေရပါပဲဘာမှမလုပ်ရင်မှားလဲမမှားနိုင်ဘူးဘာမှလည်းဖြစ်လာမှာမဟုတ်ပါဘူးကျမကြီးကတော့ထိတန်းဦးစားပေးပါဒါပေမဲ့တစ်ချိန်တည်းမှာပဲလူတွေအတွက်လည်းညှို့လင်းချက်တွေပေးနိုင်ဖို့လိုပါတယ်ကျွန်တော်တို့အနေနဲ့လှုပ်တင်လှုပ်ထိုက်တာကိုလုပ်သွားမှာပါဥရောပမှာ virus ကူးစက်မှုတွေပြန်မြင့်တက်လာနေတဲ့အတွက်အော်တိုဘာလာထဲမှာပြည်သက်တွေကိုကွင်းထဲမှာကြီးကွင်းပြုမဲ့အစည်းအဝေးကိုဗြိတိန်ဆိုးရွားကရွှေ့ဆိုင်းလိုက်တယ်လို့ပြီးခဲ့တဲ့ပတ်ကကြေညာခဲ့ပါတယ်။ပြည်သက်တွေမှာပါပဲကစားရတဲ့အတွက်စီးပွားရေးအရာလည်းအကြီးအကျယ်ထိခိုက်ပြီးတော့စိုးရိမ်စရာကောင်းတယ်ဆိုပြီးတော့ကမ္ဘာတစ်ဝှမ်းကြီးစားဘောလုံးသမားများတက်မကကပြောလိုက်ပါတယ်။ဥရောပဘောလုံးပွဲတွေထဲမှာဒီပတ်စိတ်ဝင်စားစရာကောင်းတဲ့ဘောလုံးပွဲတချို့ကိုလည်းပြောပြချင်ပါတယ်။ဘိုင်ယန်ဟာဥရောပစူပါဖလားကိုရခဲ့ပေမဲ့လည်းတနင်္ဂနွေနေ့ကကစားတဲ့ဒီတစ်ပတ်ဘွန်ဒက်စလီဂါပွဲမှာတော့ဟော့ဖန်ဟိုင်းကို၄ဂိုးတကိုးနဲ့ဂိုးပြတ်ရှုံးသွားပါတယ်။ဒါကြောင့်ပြီးခဲ့တဲ့ဒီဇင်ဘာလကစပြီးတော့32ပွဲဆက်တိုက်ရှုံးပွဲမရှိစံချိန်တင်ထားလဲပြတ်သွားခဲ့ပါတယ်။ဒီတစ်ပတ်အကြီးအကျယ်ရှုံးတဲ့အထက်မှာနာမည်ကြီးအသင်းတွေကဘိုင်ယန်တသင်းနဲ့မဟုတ်ဘဲနဲ့ပရီးမီးယားလိဂ်မှာဆိုရင်လည်းမန်ချက်စတာစီးတီးအသင်းဟာလက်စတာကိုအိမ်ခွင့်မှာမထင်မှတ်ဘဲနဲ့အကြီးအကျယ်ရှုံးသွားခဲ့ပါတယ်။
မက်ဆီဒီကဂိုးရင်သွင်းခဲ့ပြီးမှလက်စတာကပင်နယ်တီ၃လုံးပါဝင်၅ဂိုးသွင်းခဲ့ပြီးတော့နောက်ဆုံးမှ၅ဂိုး၂ဂိုးနဲ့နိုင်သွားတာပါမက်ဆီဒီနီးပြဂေါ်ဒီယိုလာကတော့လက်စတာကိုအခုလိုရှုံးရတာဟာလက်ခံနိုင်ဖို့အတော်လေးခက်တယ်ဆိုပြီးတော့ပြောပါတယ် Yeah of course it's tough lose to 5 and home is not easy to accept it.အိမ်ကွင်းမှာ၅ခု၂ခုနဲ့ရှုံးတာတော့ခံခဲ့ပါတယ်ဒါကိုလက်ခံနိုင်ဖို့ဆိုတာမလွယ်ပါဘူးဒါပေမဲ့ရှုံးတာကိုတော့ရှုံးတဲ့အတိုင်းလက်ခံရမှာပါပဲဒါပေမဲ့အခုမှနှစ်ပွဲပဲရှိပါသေးတယ်နောက်ပွဲတွေဘာဖြစ်မလဲဆိုတာကြည့်ကြတာပေါ့ဒီပွဲမှာလက်စတာတိုက်စစ်မှုဗာဒီကပယ်နယ်တီနှလုံးအပါဝင်၃ခုသွင်းခဲ့လို့မက်ဆီနဲ့အတူဂေါ်ဒီယိုလာရဲ့မန်စီးတီးကို၃ခုသွင်းနိုင်တဲ့သူဖြစ်လာခဲ့ပါတယ်လက်စတာဟာဒီပွဲနိုင်လိုက်တဲ့အတွက်၃ပွဲမှာ၃ပွဲစလုံးနိုင်ပြီး၉ပွဲနဲ့ပရီးမီယာလိဂ်အမှတ်ပေးစရာမှာထိရောက်နေပါတယ်ဒီတော့မှာ Everton ကလည်း Crystal Palace ကို၂ဂိုးတကွနဲ့နိုင်လိုက်လို့၃ပွဲစလုံးနိုင်ထားတဲ့အတွက်ကိုမရထားပါတယ်။တနင်္လာနေ့ကလည်း Liverpool က Arsenal ကို၃ဂိုးတကွနဲ့နိုင်သွားတဲ့အတွက် Leicester, Liverpool, Everton တို့ကိုမစီနဲ့အမှတ်ပေးစရာထိတ်မှအစင်လိုက်ရှိနေပါတယ်။ Everton သင်းဟာနီးပြ Ancelotti လက်ထက်ဒီနေ့ဘောလုံးရာသီမှာတိုးတက်လာတဲ့အတွက်ဒီနေ့ဘောလုံးရာသီကတော့ပို့ပြီးတော့အကျိတ်နဲ့ရှိမဲ့သဘောတွေလည်းတွေ့နေရပါတယ်ခင်ဗျာ။LA Lakers basketball အသင်းရဲ့ stable center ခွင်းကကဘာကျော် basketball ကစားသမား Kobe Bryant ရဲ့လက်မှတ်ထိုးထားတဲ့ကစားခွင်းချန်ကင်းအစိတ်ပိုင်းကိုလေလံတင်လိုက်ပါတယ်။ကွယ်လွန်သွားပြီဖြစ်တဲ့ကဘာကျော် basketball ကစားသမား Kobe Bryant ဟာသူ့ရဲ့နောက်ဆုံးပွဲအပီးခွင်းထဲကနေထွက်တဲ့ချိန်မှာသူ့ရဲ့နံပါတ်2ခုထဲကတစ်ခုဖြစ်တဲ့နံပါတ်8နေရာမှာ Kobe Bryant ကအမတ်တရလက်မှတ်ထိုးခဲ့တာဖြစ်ပါတယ်။ဒါဟာသူ့ရဲ့လက်မှတ်တွေထဲမှာအကြီးဆုံးနေတဲ့ကတစ်ခုဖြစ်ပြီးတော့တပေကွဲလောက်ရှိတယ်လို့လည်းပြောပါတယ်။ဒီလေလံကနေဒေါ်လာ5သိန်းလောက်ရမယ်လို့ခမန်းထားပြီးတော့အော်တိုဘာလ3ရက်နေ့ထိလေလံကိုဖွင့်ပေးသွားမှာဖြစ်တယ်လို့လဲ Heritage လေလံအဖွဲ့ကဒူးဥက္ကဋ္ဌကပြောပါတယ်ဒီလေလံကနေရတဲ့ဆယ်ရာခိုင်နှုန်းကိုတော့ Kobe Bryant အားကစား Foundation ကိုလှူဒန်းသွားမှာဖြစ်ပါတယ်ဒီတစ်ပတ်အတွက်အားကစားကဏ္ဍကတော့ဒီလောက်ပါပဲနောက်သတင်းပတ်တွေကြမှာထပ်ပြီးတော့သုံးကြတာပါဗျာ